အောက်တိုဘာလ25ရက်တနင်္လာမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါမြန်မာနိုင်ငံအနောက်မြောက်ပိုင်းမှာဒေသခံကောက်ွယ်ရေးတပ်တွေကိုစစ်ကောင်စီတပ်တွေကပြန်လည်ထိုးစစ်ဆင်မှုပြင်ဆင်နေတာတွေ့ရတဲ့အတွက်လူအမျိုးများပေါ်ရက်ဆက်ကြမ်းကြုတ်မှုတွေဖြစ်လာနိုင်တယ်လို့ကုလသမဂ္ဂကသတိပေးခဲ့ပြီးတဲ့နောက်စစ်တပ်ကဒါကိုရှုံချလိုက်ပါတယ်ကုလသမဂ္ဂအစီရင်ခံစာတွေဟာအကြမ်းဖက်မှုဖြစ်အောင်လှုံ့ဆော်ပေးနေတယ်။ကုလသမဂ္ဂဟာလူအခွင့်အရေးကိုအသုံးချပြီးမြမအရေးကိုဝင်ရောက်ဆွတ်ဖတ်နေတယ်လို့စစ်ကောင်စီနိုင်ငံရေးဝန်ကြီးဌာနကပြောပါရယ်။မြမနိုင်ငံအနောက်မြောက်ပိုင်းမှာစစ်ကောင်စီတပ်တွေထိုးစစ်ဆင်နွှဲဖို့အင်အားတောင်းတဲ့ချီရောက်နေတယ်လို့မြမနိုင်ငံလူအခွင့်အရေးဆိုင်ရာအထူးအစီရင်ခံစာတင်သွင်းသူ Tom Andrews ကပြီးခဲ့တဲ့တောက်ကြာနေ့ကပြောကြားထားတာဖြစ်ပါရယ်။မြမနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့တာ6လနီးပါးရှိလာပေမဲ့နိုင်ငံကိုအပြည့်အဝမထိန်းချုပ်နိုင်မဲရှိနေတာကြောင့်အတိုက်အခံတွေနဲ့ဆွေးနွေးဖို့နိုင်ငံတကာရဲ့ဖိအားတွေတိုးလာနေတယ်လို့ဆိုပါရယ်။ဒါအပြင်ကုလသမဂ္ဂယာယီဌာနညှိနှိုင်းရေးမှူးကလည်းလက်ရှိမြန်မာနိုင်ငံဟာတခုထက်မကအကြက်အတဲတွေနဲ့ရင်ဆိုင်နေရပြီးဒီအခြေအနေဟာလွန်ခဲ့တဲ့ဆယ်စုနှစ်တွေအတွင်းရထားခဲ့တဲ့ဖွံ့ဖြိုးရေးနဲ့ငြိမ်းချမ်းရေးဆိုင်ရာတိုးတက်မှုတွေကိုပြောင်းပြန်လှန်ပစ်နိုင်တဲ့အန္တရာယ်ရှိနေတယ်လို့ပြောပါရယ်။96နှစ်မြောက်ကုလသမဂ္ဂနှစ်ပတ်လည်နေ့သဝန်လွှာမှာကုလသမဂ္ဂယာယီဌာနညှိနှိုင်းရေးမှူးလဲဖြစ်တယ်လို့လူသားချင်းစာနာထောက်ထားမှုဆိုင်ရာညှိနှိုင်းရေးမှူးဖြစ်တဲ့ရမနာတန်ဘလကိရှနန်ကအခုလိုပြောလိုက်တာပါ။တစ်ချိန်တည်းမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂဌာနအဖွဲ့အစည်းတွေဟာနိုင်ငံထဲမှာအခြေစိုက်တဲ့ agency တွေ၊ရမုံငွေတွေ၊အစီအစဉ်တွေနဲ့အတူပြည်ရင်းကလူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေ COVID-19 ကပ်ရောဂါလူအခွင့်ရေးငြိမ်းချမ်းရေးနဲ့စဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်မှုတွေနဲ့ပတ်သက်တဲ့စိန်ခေါ်မှုတွေကိုကင်တွဲဖြည့်ရှင်းသွားမယ်လို့လည်းသူကပြောကြားသွားခဲ့ပါတယ်။ပြည်တွင်းသတင်းတွေဆက်ရရင်ဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေတွေကိုပုံမှန်144ထုတ်ပြီးမီဒီယာတွေနဲ့ရောပြည်ပအဖွဲ့အစည်းတွေနဲ့ပါပြောဆို권ပိတ်ထားတာ9ဦးထိရှိလာပြီးဖြစ်ပါတယ်။အခုလိုရှေ့နေတွေကိုစကားပြော권ပိတ်ပင်တဲ့အပေါ်ဥပဒေနဲ့တရားစီရင်ရေးရှုထောင့်ကနေဝေဖန်မှုတွေရှိနေပါတယ်။ဒါနဲ့ပတ်သက်လို့ဥပဒေအကြံပေးဦးခင်မောင်မြင့်ကို BBC သတင်းတော်ကိုနန္ဒကဆက်သွယ်မေးမြန်းထားပါဗျ။လက်ရှိဒီရဲ့ဥပဒေကြီးရလေဒါဟာဆောင်ရွက်ခွင့်မရှိတဲ့ဥပဒေရေးမျိုးတွေလုပ်ရမှာမဟုတ်ဘူး။တရားစီရင်ရေးအခြေခံလူမျိုးရတယ်ပဲ။ဒါဟာလက်တင်နဲ့သိကြမှာမဟုတ်ဘူး။အခုထုတ်လိုက်တဲ့ရာဇဝတ်ပြင်ဆင်ဥပဒေပုံမှန်144ဒေါ်လာပေါ်လေးတက်ပေါ့။ခရီးတရားသူကြီးတွေကထုတ်ပြန်တိုင်ခွင့်ရှိတဲ့တရားစီရင်ရေးဆိုင်ရာအခွင့်အာဏာဖြစ်ပါတယ်။နိုင်ငံတော်သမ္မတကနေမှသုံးခုခံရသောတရားသူကြီးကနေမှဤရာအာဏာအရင်ပေးထားတဲ့တရားသူကြီးတို့ဦးကလည်းဒါထုတ်ဆင့်တိုင်ခွင့်ရှိတယ်။အဲဒီလိုအခက်လို့ဥစ္စာအနာပိုင်းမှာထုတ်ပြန်မှုလိုအပ်ခဲ့ပြီးသူကတည်းကထုတ်ခွင့်မရှိထုတ်ပြန်တိုင်းနဲ့ရှိတယ်ပြန်ပိုင်းနဲ့ရှိတယ်တရားသူကြီးကိုချက်ထားပြီးတော့တရားသူကြီးကလည်းထုတ်ပြန်ရမှာဖြစ်ပါတယ်ကျွန်တော်တို့အမှုတမှုကတရားဝင်ဆောင်ရွက်တဲ့အဆင့်တိုင်းအဆင့်တိုင်းမှာပြည်လူနဲ့တရားခံပေးနှစ်ဖက်လုံးပေါ်မှာလည်းဥပဒေရရပုံရလိုက်တဲ့အခွင့်အရေးတရားရုံးကနေမှမှန်ကန်မြတ်တော့ကြီးကျဆင်းကြောင်းပြီးတော့အခုဒီပြည်ပေါ်ကရတယ်ထူလာမှုစက်ကြီးကနိုင်ရမယ်လုပ်ပိုင်းရင်လည်းကြည့်ရတယ်ဒါမှပါရင်ဒီတရားစီရင်ရေးကအများကလေးစားယုံကြည်တော့တနည်းအားဖြင့်တရားစီရင်ခြင်းအမှုတွေနဲ့ညီညွတ်သောတရားစီရင်ရေးဖြစ်အခုလိုအများပြည်သူကိုရှင်းပြခွင့်အများပြည်သူကိုတရေအသိပေးဖို့ရှိပါတယ်ဒါကျွန်တော်တို့ရှင်းနေရတဲ့အခွင့်အရေးဖြစ်ပါတယ်အကယ်၍ရှင်းနေတာမိမိအခွင့်အရေးနဲ့ကြော်လွန်ပြီးတော့ကျန်းမာနေစေအမှုတွေအမှုရည်သွေးကိုချိန်ကြိုက်အောင်သောမမဆုံးဖြတ်ရသည်တရားသူကြီးရဲ့အမိကိုကျော်လွန်ဆောင်မှုပြီးတော့ရုပ်ထုတ်ခြင်းမျိုးဒီအမှုထဲမှာပါဝင်ဆက်ဆိုင်နေတဲ့လူတွေကိုဂုံတိတ်ခါရဂုံအမိကြီးကညှနာစီအောင်ပြောဆိုသုံးငါမျိုးရှိခဲ့ရင်ဒီထဲဥပဒေပြည့်ဖြစ်တဲ့တရားရုံးမထင်မြင်တဲ့ပြုမှုဥပဒေပုံမှန်နဲ့လည်းဒါအရေးယူရမှာဖြစ်ပါတယ်ရှင်းနေတယ်ကိုဒီလိုပြောခွင့်မပိတ်နဲ့အကဲရှင်းနေတယ်ရဲ့ပြောဆိုချက်တရားခုနပြောသူတရားရုံးမထင်မြင်ပြုမှုဖြစ်မှသာအရေးယူဒီလိုဆိုလို့အဲ့ဒါကတရားစီရင်ရေးရဲ့လက်ရှိပြည်သုံးနေတဲ့အခြေခံမှုနဲ့ဥပဒေကိုပြိပိမွေးမရှိဘူး။သူပြောဆိုပိုင်းကိုအခွင့်အရေးပေးရ။ပြောဆိုတာဒီဥပဒေနဲ့မညီရင်ဥပဒေရရင်ဖြည့်ရှင်းနိုင်တဲ့ဟိုဖြည့်ရှင်းမဖြည့်နိုင်ရှင်းနိုင်မှုဆိုရင်တက်ဆိုင်ရာတရားရုံးကပြတ်တဲ့ပြစ်ဒဏ်ပြတ်ခံပေါ့ဗျာ။ဒီမှာဓမ္မကလည်းမှန်ပြန်သောတရားစီရင်ရေးရဲ့လမ်းကြောင်းဖြစ်မှာပေါ့။ရခိုင်ပြည်နယ်မှာတော့တန်တွဲမျိုးကလူမှုကူညီရေးပရဟိတသမားတယောက်ဖြစ်တဲ့ဦးရဲနိုင်ဦးဟာအောက်တိုဘာ23ရက်နေ့လယ်မှာဖမ်းဆီးခံလိုက်ရတယ်လို့တန်တွဲဒေသခံတွေကပြောပါရယ်
तू हा तो मैं इनका टोटो माउने दूपे भी अपनी कंचे मार टोटो माउने ये ये टप हुए पना गो खाना यार आवा तंडुए म्यूने लिंदा या को मानी ठाने को ये ना उहा अकुला को ये निरोंगा पीडीएफ ने ससदे सुबी पंसी खाना यारे उसे इंचे ने डू लुमु कुन्ये लोगन विगो टू लोग कंगे जादू रेप चपारे अकुलो पंखा यारे चे निरी ने पतलो तुरुने डू लुमु कुन्ये लोग कंगे दुटिया को बीबीसी जरेना कोम्ये नुएंगा सतो मिम्यान थावारे มันนี่ก็เย็นน่ะโหถ้าซวยตัวเลยรู้เปล่าเลยบ่ติมาแล้วไอ้ที่เฉยมามาตีลาล่ะบ่คุณเลยสิมาอ๋อตู้ก็เป็นมาท้าเลยพี่รอหมู่เลยว่าได้พื้นพี่รอตีลาล่ะจ้ะไอ้ห่ารอบ่มาอ๋อติติจ๋ารอไม่ตีอ่ะเตออะมานี่เลยอ่ารอสิงห์จินตีอ่ะก็ซะตัวไปไม่ตีไล่ได้เฉยมาเป็นมาท้าเลยสัวอ๋อติติจ๋ารอไม่ตีอ่ะเจดอสแค่มาเว้ยชิโฟล่ะถ้ามาหมดแต่เนสแค่มาล่ะสัวแล้วไม่ตีอ่ะบ่พี่ลอลอสิเนาะมีตาสุ
ที่ก็จมารูดีมาเลยสิลุงมุ้ยลุงเงี้ยลูกแกนี่แหละดูเลยกูในนี้มาสบิดอกเป็นสีลายสุดเลยมารูดลุงมุ้ยสายวันก็ดูเลยในนี้บอกเลยบลูนี่ทำอยู่ชีเลยจ้ะลุงจุ้ยอาเปียนบอกที่ก็จมารูดีมาเลยสิลุงมุ้ยลุงเงี้ยนี่แท้ๆวิ่งลุงนี่ร้านสุดเลยกูเป็นทางส่งแพนเนี่ยกูบอกตัวรถจะเข้าบอกตัวรถเข้ารูเว้ยอุตส่าห์มีลุงมีอะไรเลยกูไปเอ็ดเว้ยที่ยี่เร่เอ็ดเว้ยที่ลุงมีอะไรเลยพี่ลูกศิษย์ตัวก็เดี๋ยวย
ก็นับไปมาบอกเลยดิลูกเนี้ยสเปียร์เพนซิลามูเรียพิลามเอสโซลูชันบอกเลยดิลูกเนี้ยสมาร์ทเนี่ยเนี่ยบลูเรียพิเศษนะบอกเลยไปเส้นยาลงจงเงี้ยยาวยกไปเส้นลงจงเงี้ยยาวบอกที่การเราจริงๆโมการเราอันนี้เดี๋ยวรู้อะไรแต่ถ้าไม่จริงๆถ้าไม่สโลชันเลยแต่ช่วยจะโลชันมาโอ้ที่ข้างเนี้ยที่ดาวจะไม่บอกจะสูเลยไหนเงี้ยคิงจีอ๋อซีไวลูมูเรียคิงจีอ๋อส่วนใหญ่แค่เรียนยังไงด้วยบอกที่เนี้ยแบบจะมีลงจงมุสลามมาชิวเลยอาจ
ဒီတော့ကံကောက်ွယ်ရေးတက်တွေကိုစစ်ကောင်စီရဲ့ပြောဆိုချက်တွေကခုနပြောသွားလာပြီ။နိုင်ငံတကာသတင်းဌာနဘက်မှာတော့အမေရိကန်ဟာပြည်ဝင်ခွင့်ဗီဇာရှောက်ထားမှုနဲ့ပတ်သက်လို့အခက်အခဲဖြစ်အောင်လှုံ့ဆော်နေတယ်လို့ရုရှားကဆွဆွဲပြောကြားလိုက်ပါတယ်။ရုရှားနိုင်ငံသားတွေအနေနဲ့အမေရိကန်ပြည်ဝင်ခွင့်ဗီဇာရဖို့ပိုလန်နိုင်ငံမှာတွားရောက်ရှောက်ထားရတာဖြစ်ပါတယ်။ အမေရိကန်အစိုးရရဲ့လုပ်ရဟာသူများတို့ခရောက်နေချိန်မှာထိုင်ရင်းနေခြင်းနဲ့အခြေအနေမျိုးဖြစ်နေတယ်လို့ရုရှားနိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရမာရီယာဇာခါရိုဗာကပြောပါတယ်။ဒီလိုဗီဇာလျှောက်ရတဲ့အခက်အခဲတွေကိုအမေရိကန်ဘက်ကအသိအမှတ်ပြုခဲ့ပြီးရုရှားမှာအမေရိကန်အစိုးရကရုရှားပြည်သူတွေကိုငှားရမ်းပြီးဗီဇာရုံးမှာတာဝန်ထမ်းဆောင်မှုကိစ္စရပ်ဆိုင်တော့မယ်လို့ပြီးခဲ့တဲ့မေလတုန်
ဝန်နဲ့နေချင်းသာရှိတဲ့အတွက်ဝါဆောမြို့မှာတွားလျှောက်တာအကောင်းဆုံးပဲအဲ့ဒီမှာရုရှားစကားပြောအမေရိကန်ဝန်နဲ့အများအပြားရှိတယ်လို့ဆိုပါတယ်2005ကအမေရိကန်ရွေးကောက်ပွဲမှာရုရှားကဝင်နှောက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ပြီးခဲ့တဲ့ဧပြီလကနှစ်နိုင်ငံတန်အမှတ်တွေအပြန့်အလှန်နိုင်ငံတွင်းကနှင်းထုတ်ခဲ့ကြတာဖြစ်ပါတယ် ကာဇာအနောက်ဘက်ကမှာဂျူးချေချအင်အားနောက်ထပ်အလုံးပေါင်း1300ယောက်တိစောင့်မဲ့အစ္စရေးအစိုးရရဲ့အစီအစဉ်ကိုပြည်ရင်းကပြည်ပမှာပါရှုံချလျက်ရှိနေပါတယ်ဒီလိုဆောက်လုပ်ဖို့အတွက်တင်တာခေါ်ယူမှုတွေလှုပ်ဆောင်လျက်ရှိနေတာပါဂျော်ဒန်အစိုးရကတော့ဒီအစီအစဉ်ဟာနိုင်ငံတကာဥပဒေတွေနဲ့ကုလသမဂ္ဂလူညွန်ရေးကောင်စီဆုံးဖြတ်ချက်တွေကိုချိုးဖောက်ရာရောက်တယ်လို့ဆိုပါတယ် ပါလက်စတိုင်းပြည်သူတွေအပေါ်အစ္စရေးအစိုးရရဲ့ကျူးကျော်ရန်လိုမှုရော့ကြအောင်လှုပ်ဆောင်ပေးဖို့နိုင်ငံတကာကိုပန်ကြားလိုက်ပါတယ်တခါအစ္စရေးကလက်ရာရေးမီရက်စ်ပါတီကမိုစီရက်စ်ကတော့အစ္စရေးနယ်မြေပြင်ပမှာဒီလိုဂျူးချေချအင်အားတွေထပ်ဆောက်တာဟာနိုင်ငံကိုအန္တရာယ်တွန်းပို့တယ်လို့ဖြစ်နေတယ်လို့ပြောပါတယ် မနေ့ကကစားခဲ့တဲ့ပရီးမီးယားလိဂ်ဘောလုံးပွဲတွေမှာမန်ယူကအင်ကွင်းမှာလီဗာပူးကို၅ဂိုးမရှိနဲ့ရှုံးနိမ့်သွားပါတယ်။လီဗာပူးရဲ့အနိုင်ဂိုးတွေနဲ့မိုဟာမက်ဆာလာတယောက်တည်းကဟက်ထရစ်သွင်းပေးခဲ့တာဖြစ်ပြီးဂျန်ဂိုးတွေကိုတော့ကီတာနဲ့ဂျော်တာရိုးကတဂိုးစီသွင်းပေးခဲ့တာပါ။အဲ့ဒီပွဲမှာမန်ယူဘက်ကပေါ့ဘာအနီကပ်ပြအထောက်ခံခဲ့ရပါတယ်။တခါဝက်ဆမ်ကတော့တန်ဟန်ကိ